ကျွန်တော်မြန်မာပြောတယ်ဆိုခင်ခင်ဗျားတို့ဟိုစစ်တပ်ကကာကွယ်မယ်လို့မျှော်လင့်မနေနဲ့ပြောရတယ်လို့အောင်ကြီးစစ်တပ်ကသူကလည်းသူတော်ဒစ်လဲနေတယ်သူဝင်ကကြီးတခုတည်းကိုကယ်ပြီးတော့မှတရားရုတ်တီးနဲ့အပြုံးရဲမဲတော့တရားဖိုင်တာကြီးတယ်လို့သူကဖိုင်တာကြီးပေါ်တရားမင်းရုတ်နဲ့လှုပ်စားတာမင်္ဂလာပါလာရှုပ်မင်္ဂလာပါရမခမင်္ဂလာပါမိုးကုတ်တော့ညီလေးဟောပါဘောဒီဟောပြောထားတာဗောနော်ဒီဒီနေ့မှကိုလည်းတွေ့လိုက်ရတာဗောကြာတော်လန်ကြီးတက်ဖွဲ့ကြီးတော်လန်ကြီးတက်ဖွဲ့ကြီးလို့တော့မသုံးဘူးဟုတ်ဟို PDF အကြံဖက်တွေအဲအကြံဖက်တွေ PDF အကြံဖက်တွေလုံးဝတန်းမမျော်လင့်နဲ့ဗောနော်လုံးဝမမျော်လင့်နဲ့အနာတော့မကတ်နိုင်ဘူးအဲအနာတော့မကတ်နိုင်ဘူးမကတ်နိုင်တယ်မြို့ခုနှစ်မြို့ဟုတ်မြို့ခုနှစ်မြို့ဆိုပြီးတော့မှ तू ကဒီချစ်ကောင်ကြီးကြီးညာထားတာချစ်ကောင်ကြီးရတော့မဟုတ်ဘူးနော်သူတို့ဘောမတွေဘောမတွေလော်ဘီလှုပ်ထားတာလော်ဘီလှုပ်ထားတာခုနှစ်မြို့ရှိရဲ့ဟုတ်အဲ့ဒီခုနှစ်မြို့ကဘာကြီးလဲဆိုမှတ်မိလောက်ဆိုလာရှိုးပါတယ်အဲလာရှိုးပါပြီးမန္တလေးပါတယ်ရန်ကုန်ပါတယ်နေပြည်တော်ပါတယ်ပြီးွားရင်တောင်ကြီးပါတယ်နော်တော့နဲ့မုံရပါတယ်ဟုတ်အဲမောရတို့လျောင်းတော်မူကြီးနဲ့ရရတော်မူနဲ့ပုံကြီးနဲ့သူကအဲအဲ့ဒါပါတယ်ပြီးတော့နောက်တစ်မျိုးရှိသေးတယ်အဲလုံးဝမကတ်နဲ့ပေါ့အဲလုံးဝကတ်လို့မရတဲ့မျိုးဆိုပြီးတော့မှသူကခုနှစ်မျိုးဆိုပြီးတော့မှပြောတတ်တော့ဗျာအမနက်ကမှကြီးလိုက်ရလို့အဲတော်တော်လေးရည်ရှင်ပါတယ်တော်ပြီးတော့ကွန်မန့်သွားရေးလို့မရတော့ဘူးလေသူကကွန်မန့်သွားရေးမှမြောက်ပေးတဲ့ဖြစ်ပါတယ်ဟိုဘာလဲသူတို့ဟိုအောင်မြင်အောင်လူသီးများအောင်လုပ်ပေးတဲ့ပုံစံမျိုးဖြစ်ပါတယ်လို့အဲအဲကြောင့်ကွန်မန့်တော့မရေးလိုက်တော့ပါဘူးဒီတိုင်းမထားလိုက်တော့သူကခုနှစ်မျိုးကျညာရတဲ့ထဲမှာလာရှုပ်ပါတယ်လာရှုပ်ပါအဲပြီးလို့ရှိရင်သူကလာရှုပ်မကြသေးဘူးမကြသေးဘူးမကြသေးဘူးအဲ့ဒါပြောတာအခုဟိုဟာဖြစ်တော့ကိုပဲသူကဒီအခုတော်လိုင်းတက်ဖွဲ့တွေကနေမင်းဝင်ရှင်းနေပြီဘုံမှာတဲ့နေမင်းရှင်းနေဒါမနေ့ကနေ့ကလည်းအဲ့လိုပါပဲချနေကြတဲ့အချိန်မှာဒီသူကနေမင်းရှင်းနေရင်းလုံနေတဲ့အဆင့်နေဒီဖြစ်နေပြီပေါ့နော်အဲ့အချိန်မှာအကုန်လုံးကခြေဦးတက်ကထွက်ပြေးကြထွက်ပြေးကြအချို့ပြည်သူစစ် G1 တွေပါဘတ်ကုန်အဲ G3 တွေပါပြေးတာအပြုံလိုက်တယ်အဲ့အစတော့စိန်ခေါ်ထားတဲ့ကောင်တွေလည်းပြေးတာအဲ့အဲ့လိုမျိုးနေတာဖြစ်နေတဲ့အချိန်မှာဒါ MND ရထုတ်ပြန်လိုက်တယ်ပေါ့နော်။ဒါရှိုးဒါအောင်ပွဲကသမိုင်းဝင်အောင်ပွဲဖြစ်တယ်ဆိုပြီးတော့ထုတ်ပြန်ပလိုက်။အဲ့ဟာကိုဟိုကမှလုံးဝသူကဘူးပဲညင်းတာ။ဘူးပဲညင်းတာဒီဟာဒီဟာတဲ့ဒါဓပ်ပုံဝင်ရိုက်တာပါပေါ့နော်။ဓပ်ပုံဝင်ရိုက်တာပေါ့။ပြီးရင်ဒီဥစ္စာတွေကရှေ့ဟိုလောက်ကင်တို့ဘာတို့ဖြစ်စဉ်တော့ကဗီဒီယိုတွေကိုဖြန့်ချက်ကတ်လုပ်ပြီးတော့ပြန်တင်တာပါတဲ့။အဲပြီးတော့ကျတော့အဲသူကလာရှိုးတဲမှာရှိတဲ့သူတို့ရဲ့ဒါစစ်သားတွေဒီအဖွဲ့တွေနဲ့ပေါ့နော်သူကဖုန်းဆက်တယ်ရပါသေးတယ်ပေါ့နော်အဲ့လိုမျိုးပြောတာတဲ့အဲ့ပြီးရင်ဇော်မဲလိန်ပေါ့ဇော်မဲလိန်ကလည်းထွက်ပြီးတော့ဒါပြောထားတာရှိတယ်သူကိုယ်သားထွက်ပြောတဲ့ဇော်မင်းဆိုတဲ့ကောင်ကလည်းထွက်ပြောထားတာရှိတယ်ပေါ့နော်ဒါရှိုးမကြသေးဘူးပေါ့နော်အဲ့ပြီးရင်ဒါရက်ွက်တွေတွေကိုစိတ်ဝင်လာတဲ့ကျမ်းပတ်အဖွဲ့တွေကိုလိုက်ပြီးတော့တပ်မတော်ကနေပြီးတော့ရှင်းလင်းနေတာပါဆိုပြီးတော့ပြောတာပေါ့နော်ဒါပေမဲ့တကယ်ထွက်လာတော့ဒါဗီဒီယိုရုပ်သံတွေမှာဘူးတွေ့တယ်ပေါ့နော်တောင်းနေပြီတောင်းနေရင်ဘူးအဲ့မှာသူကဟောပေါ့အဲ့ဒီလာရှိုးအရင်ဒီယာမဟာတိုင်းမှုကနိုင်ဦးဟုတ်နိုင်ဦးကနေပြီးတော့မှဒါနိုင်ဦးကိုသူကဒုတိယပုဂ္ဂိုလ်ကြီးပေးလိုက်ပေါ့လောက်ကိုင်းမှာဘုံမှုရုပ်6ရောက်ဖမ်းခံလိုက်ရပြီးတော့မှသူကဒုတိယပုဂ္ဂိုလ်ကြီးကောက်ဖြစ်သွားတယ်ဒုတိယဖြစ်သွားတယ်ဒုတိယပုဂ္ဂိုလ်ကြီးဖြစ်တာအဲ့ဒီကြောင်းလည်းတို့ဒီမှာပြောထားပြီးသားပေါ့အဲ့သူကဒုတိယပုဂ္ဂိုလ်ကြီးဖြစ်သွားတော့သူနောက်မှတခါတိုင်းမှုတယောက်အစ်တစ်ယောက်ထပ်ပြီးတော့ခန့်တယ်ပေါ့ဟုတ်အဲ့အစ်တစ်ကသူကဟိုတိုင်းကိုရောက်ရောက်ချင်းပဲလာတာတဲ့ဟုတ်ရောက်ရောက်ချင်းခဏလေးပဲလာတာဟုတ်လာပြီးတော့ဘယ်မှာနေလဲဆိုတော့ तू စီရအဖွဲ့ကြီးမသိဘူးတဲ့မသိဘူးဟုတ်မသိဘူး तू အဲတိုင်းရဲ့တိုင်းစစ်နာနာရုပ်တဲ့ပြင်ပမှာ तू ကဟုတ်ဟုတ်ခိုးချောင်ခိုးဝဲနေနေတာခိုးချောင်ခိုးဝဲနေနေတာအဲ့မှာတကယ်လို့လာတိုက်လို့ရှိရင်တကယ်ခံတိုက်ဖို့အတွက်ဘယ်သူ့ကို तू ကညွှန်ကြားတာဒူတိုင်းမှုကိုညွှန်ကြားတာဟုတ်ဒူတိုင်းမှုညွှန်ကြားတာပြီးတော့ဒူတိုင်းမှုတိုက်ดูไดมูอุซี้ပြီးတော့တိုက်ပေါ့ဇာ။အော်အော်။အဲအဲ့လိုမျိုးသူကဟိုကလှုပ်ထတာ။အဲတိုက်ခိုင်းထတာ။ဩ။အဲ့ဒီခါကျတော့သူကအထက်အဖွဲ့ကြီးရတယ်တော်တော်ဦးကိုစိတ်သက်ပြက်နေပြက်နေပြီ။စိတ်သက်ပြက်နေ။အဲ့တော့အခုလာရှိုးဝင်တိုက်လိုက်တဲ့ခါကျတော့ဒါခဏလေးနဲ့ဒါကိုတို့ခံမှန်းထတာကဒီမြကြီးနားရဲ့အဲဒီအန်းရဲ့လာရှိုးရဲ့ပေါ့။ဒီတိုင်းစစ်လက်နာချုပ်3ခုမှာတစ်ခုခုတော့တခုခုကတော့အရင်ဆုံးဆိုအောင်ရလိမ့်မယ်ပေါ့နော်ရလိမ့်မယ်ဆိုတဲ့ဟာလေအရင်တော့အဲ့ဒါညှော်မှန်းထားပြီးသားပေါ့ပြောလဲပြောထားပြီးသားပေါ့နော်ဒါပေမဲ့ဟိုတစ်တုံညာနှစ်ခုကနည်းနည်းအဲပထမလှိုင်းမှာနည်းနည်းရက်လိုက်တဲ့အခါကျတော့
ဟိုလာရှိုးတောင်ဆက်ပြီးတော့လောက်ပါမလားလို့တောင်တွားပြီးတော့တွေးမိနေသေးတယ်ပေါ့နော်အဲဒါမဲ့ဒီနေ့ဒီချိန်မှာတကယ်ကိုဒါမြောက်ပိုင်းသုံးဘွယ်မျက်လှည့်ပြပြီးတော့မှတစ်တုံညာနှစ်ခုဒါအပိုင်းနှစ်ကိုဝင်အုပ်အပိုင်းနှစ်ကပိုကြီးအားရရဒါနောက်ထပ်အပိုင်းဆက်တွေလာအောင်ပါပေါ့နော်တွားလာရှိုးမှာဆိုလို့ရှိရင်တက်တွေအများကြီးရှိရညီကဝင်နေတိုင်းရင်းတွေရောစေးတက်ရင်းတွေရောပြီးရင်ဆေးရုံတွေရောပြီးထောက်ဖို့တက်6နှစ်6တွေရောဗာအကုန်လုံးလာရှိုးပြီးလို့ရှိရင်ဗာလဲ40 41လား42ရပြီ68တို့သူကတိုက်ခိုက်တက်နေဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးတွေရှိရဈာတွေကနေပြီးတော့မှသူတို့တကယ်ဟုတ်ကိုဟိုရအောင်လှုပ်သွားနိုင်တဲ့ဟာလေတော်တော်ကြီးချီးကျူးရမှာပေါ့အဲ့တော့ဘောမဒီဘက်ကပြောနေတဲ့ဟာအဲလာရှိုးမကြသေးပါဘူးလို့ပြောနေကောင်လာရှိုးကနေသွားပြီးတော့ live လွှင့်ပြမှာပဲယုံပါမယ်လို့ပြန်ပြောချင်တော့ဒါပေမဲ့အခုသူတို့ကပြောနေပါပြီအဘရေအများနေဘူးရေမဘူးသူမဘူးသူကဘိုင်းများသူအစားကလေးကသူကဟိုမဘူးသူကဟိုကြောက်ပြင်းလဲဟိုကလှုပ်ထားတယ်လေနေပြီးတော့ဟိုရင်ခံပိုင်းဥရှင်ကြီးလို့နေပြီးတော့ဘိုင်းဘဘကြီးဆိုပြီးတော့မတရားပူစပါတယ်ပတ်သားပါတယ်ဟိုကလေးတို့လည်းဒုက္ခမေးပါနဲ့ရွာကိုလည်းဆောင်းချောက်ပါအဲကြောက်ပြင်းကြီးရပြီးတော့ဟိုကထမင်းရဲ့အင်းကြီးရလေသူကဆက်တာနေတာလေသူကအစားကလေးကသူကလည်းဖဲ့ပြီးသားပြီးတော့ကျော်မျိုးမင်းကလည်းပြောပြီးသားလေကျော်မျိုးမင်းကဘာပြောလဲဆိုတော့ကျွန်တော်တို့ဟိုစစ်တက်ကကာကွယ်မယ်လို့မျှော်လင့်မနေနဲ့ပြောရတယ်တော့အောင်ကြီးစစ်တက်ကသူကလည်းသူတို့ဒစ်လဲနေတယ်သူကလည်းသူတို့ဒစ်လဲနေတာကျွန်တော်တို့ကာကွယ်ဖို့နေတာတဲ့သူကလည်းသူကိုအစင်မပြေဘူးအဲ့တော့ကျွန်တော်တို့ကိုမျိုးကိုကိုကကိုနားဆွင်းတဲ့မျိုးချင်းနေကောင်းလားကောင်းရင်နေမကောင်းရင်ဒိုးတယ်ကျွန်တော်လည်းချင်းနေကောင်းရင်နေမယ်မကောင်းရင်ဒိုးမယ်တဲ့သူကျော်မျိုးမင်းတော့အဲ့လိုထားပြောတဲ့အစင်ကိုရောက်နေပြီပေါ့နော်အဲ့တော့ဒါလာရှိုးတို့မိုးကုတ်တို့အမွေရတကယ်ကိုအင်မတန်အားရတရားကောင်းတယ်ပေါ့နော်ဒါမိုးကုတ်ဆိုလဲပုံမှာဒါရှေ့ပိုင်းမှာတော့ဘုံမရှိခင်တော့ကျွန်တော်ပြောလိုက်သေးရပေါ့နော်ဟိုပြည်သူကကြိုဆိုတာပေါ့နော်တကယ်ကိုတောင်းတောင်းဖျက်ဖျက်ပြီးရင်ဒါဟိုအမေးလေးပေါ့နော်အဖွားနမ်းပြစီနမ်းပြစီဆိုအဲ့ဒါလေးဆိုတကယ်မျက်ရည်တောင်ဝဲတယ်ပေါ့နော်ဟိုတကယ်ရင်ထဲမှာမရှိတဲ့ဟာမျိုးဆိုဒီလိုပုံစံမဖြစ်ဘူးကိုကြီးလဲစစ်တက်ထဲမှာနေ20နေခဲ့တာဟုတ်တယ်ပေါ့ဟုတ်နေ20နေခဲ့တယ်ကြီးတယ်အဲ့ခြေတန်းကခြေတန်းအကျဉ်းချင်းထွက်ဘူးတယ်ဟုတ်တက်ကိုအကျဉ်းချင်းကားနဲ့အကျဉ်းချင်းပြန်လာဘူးတယ်ဟုတ်ဘူးမှလာအဲ့လိုကြုံမဲ့လူဘူးမှမရှိဘူးမျိုးတဲ့ဖြက်လဲကြုံမဲ့လူမရှိဘူးရွာတဲ့ဖြက်လဲကြုံမဲ့လူမရှိဘူးဒါပါလဲဆိုပြည်သူလက်ခံရင်လက်မခံရင်အဲ့မှာတွက်ကွာတာပေါ့နော်တွက်ကွာပြီးတော့လာပြီးကြိုစီခြင်းတော့မှပဲဘာလို့ ਆ လဲဆိုဟိုဆာចောင်းကြီးကိုပြောရတယ်ចောင်းဆရာမ9ယောက်တော့တူညီဝိဆုံနေယောက်ចောင်းဆရာမ9ယောက်လာပေးပါဟိုထွေဥက9ယောက်လာပေးပါအရန်မီးသက်က9ယောက်လာပေးပါရဲက9ယောက်လာပေးပါចမ်းမကြီးဝင်တန်းနေ9ယောက်လာပေးပါမိခင်နဲ့ကလေးဆောင်းလျှောက်ကြီးက9ယောက်လာပေးပါဆိုပြီးတော့မှအဲ့လိုမျိုးဟိုဟာဖြစ်ပြီးတော့ရွာတွေကဒိုးဘက်ဝိုင်းကိုငှားရသေးတယ်ဟိုကတွေ့သမျှဟာအကုန်လုံးပန်းကုန်းဖြစ်ပြီးရောဆိုပြီးတော့ယူချလာတဲ့ဟာတွေ့တဲ့ကောင်ကုန်ဆွတ်ပေးလိုက်တာပြန်ဆွတ်ပေးပြီးတော့ပြန်မယ်ဆိုပြီးတော့အဲ့လိုပုံစံမျိုးဒါပေမဲ့အခုခါကြိုးစုံမှုရအရန်ကိုစိတ်သိမ်းထကြကောင်းတယ်ပေါ့နော်မြို့ကန်လူလူကပေါ့နော်အဲပြီးရင်ဟိုတချို့ကပြောကြတာရှိရပုံကဒီပုံနေမတင်နဲ့ပေါ့နော်တင်တဲ့ခါကျရင်ဒါလေချောင်းအန်နေကဘာဖြစ်တယ်ညာဖြစ်တယ်ဆိုပြောကြတာရှိအဲဒါကလည်းဆိုင်တော့မဆိုင်ဘူးပါမဆိုင်ဘူးဆိုတာလေစစ်တပ်ကအခုကအဆုံးဆုံးဒီရုံမာနေတာပေါ့နော်ဒီပုံတင်လဲကျဲမှာပဲမတင်လဲကျဲတာပဲပေါ့နော်အဲတော့ကျတော့ဟိုတကယ်လို့ဒီလိုမျိုးတင်လိုက်ခြင်းအပြင်ကျွန်တော်တနိုင်ငံလုံးမှာရှိတဲ့တော်လန်ပြည်သူတွေတော်လည်းတက်ဖွဲ့တွေစိတ်အားတက်ကြွပါဘောနော်ကျွန်တော်ကတော့အားရတယ်အဲ့ဒါပြီးရင်ဒီအခုသူတို့လုံနေတဲ့အဆုံးစုံဆုံးလောရက်တွေအတွက်ကိုလည်းပြည်သူကတော့ခါစီပြီးခံနေပြီးသားပဲဘောနော်အဲဒီတက်ဆိုးစရာလည်းမရှိဘူးဒါပေမဲ့ဒီတော်လည်းတက်ဖွဲ့တွေအခုလိုမျိုးအောင်မြင်စွာတင်ပိုက်နိုင်တဲ့ခါကျတော့ပို့ပြီးတော့ပျော်ရွှင်ရတယ်ပြီးတော့ဒီဟာအတွက်ကိုဆက်ပြီးတော့လုပ်ဖို့အတွက်ကိုပဲပို့ပြီးခွန်အားတွေဖြစ်စေတယ်ဘောနော်အခုဆိုရင်ဘုံမှာမိုးမိတ်မှာပြင်းနေကြပြီဘောနော်မွေးငါးကြီးချက်နေကြပြီအဲ့ဒါကသူ့ရိုးနဲ့သူ့ပြန်ထိုးနေကြတာပေါ့နော်အခုမိုးကုတ်တင်းခံတဲ့နေရာဆိုရင်ဒါစစ်တပ်ဘက်ကနေရတဲ့နေရာဒီ120ဆိုထောင်းနဲ့ချီပြီးရတယ်ပေါ့နော်ပြီးရင်ဒါအတွဲလိုက်တုံးနေလည်းရတယ်အမ်ပြီးတော့အဲ့ဟာတွေနဲ့ပဲအခုပြန်ပြင်းနေတာပေါ့နော်ပြန်ပြင်းနေတာအခုဆိုရင်တော်တော်ကိုအခြေအနေဆိုးတဲ့အနေအထားကိုစစ်တပ်ကရင်ဆိုင်နေရပြီအဲ့ကြောင့်ဘုံကဒီမိုးကုတ်တို့ဒီရမခါတို့ရသွားပြီဆိုရင်ပေါ့နော်ဒီမန်လီတိုင်းကအဲချိတ်ချောက်ခံရမယ့်အထက်မှာထပ်ပါလာပြီလို့ပြောလို့ရလားပေါ့နော်အခုတော့ချင်းချောက်ခံတိုင်းနေပုံများလာပြီလို့ပြောလို့ရတယ်အဲ့ဒီဟာမပြောခင်ပေါ့နော်ဒါမန္တလေးပြည်သူလူထုရဲ့ feedback လေးပေါ့နော် feedback လေးဒါအတွင်းသတင်းကနေရထတာလေးရှိရပေါ့အဲတချို့ပြည်သူတွေဆိုလို့ရှိရင်ဒါအဲရက်ွက်အုပ်ချုပ်ရေးမှုတွေပါမျိုးနယ်အုပ်ချုပ်ရေးမှုတွေကရှောင်မှုဆိုပြီးတော့မှဟုတ်ကြိုပြီးတော့သတင်းထုတ်နေပေါ့နော်ဟုတ်ကြိုပြီးကြောင်းကြားထားရပေါ့နော်ဟုတ်
ကြိုပြီးရှောင်ဖို့ဆိုတော့ဒါကြိုပြီးရှောင်ပြီးရှောင်ခိုင်းပြီးဆိုကြရဒါစစ်ကိုမျောလင့်ထားလို့ပဲလေမျောလင့်ထားလို့နန်းနန်းနန်းနည်းရကောင်နေရသူတို့အတိုက်ခံရတော့မယ်ဆိုတော့ကြိုပြီးမျောလင့်ထားလို့ဒါဒီကျုံပတ်ချလေကအဖွဲတွေကိုသူကဖယ်ခိုင်းတဲ့သဘောပေါ့နော်ဖယ်ခိုင်းတဲ့သဘောဆိုတော့တကယ်ဟုတ်သူတို့လည်းစစ်ကိုမျောလင့်ထားပြီးသားအခြေအနေမျိုးတော့ပြင်ဆင်နေပြီးခြေနေမျိုးတော့ရောက်နေပြီဒါပေမဲ့မန္တလေးကချင်းချောက်ခံရနိုင်တဲ့အနေထားတော့ရှိနေပြီဒါပေမဲ့မန္တလေးကနည်းနည်းလေးတော့ခက်လိမ့်မယ်ဟုတ်ဆိုတော့ तू ကကျန်တဲ့တိုင်းစစ်ဆန္ဒကြိုးတင်နေမတူဆိုတော့ तू ပတ်ပတ်လက်ရေရဝိုင်းနေသေးတာကိုဟုတ်ဟုတ်နန်းတော်ပုံတန်ပဲဒါဒီဘောမင်းနေခဲ့တဲ့နေရာမှာပြန်ပြီးတော့မှတိုင်းစစ်ဆန္ဒကြိုးဖွင့်လာဆိုတဲ့အခါကျတော့ तू ကဒီပတ်ချလေးမှာရေကလည်းဝိုင်းနေသေးတယ်ပြီးတော့တရားလည်းလေးစင်းပဲရှိရညီလေးဝင်လို့ရတဲ့တရားလည်းလေးစင်းပဲရှိတယ်အပြင်မျိုးရိုးတွေပြတ်တက်တွေပါအဲ့ဒါတွေကလေ तू ကဟိုနန်းတွင်းပုံစံခိုင်မာမာကြီးရှိနေပြီသားဆိုတော့အဲ့ तू ကလို့ရခိုင်ရတော့ဟိုဖြစ်လိမ့်မယ်ပေါ့နော်အဲ့ဒါမဲ့ तू တို့လည်းဟိုချိန်တိုင်းတော့ရမှာပါချိန်တိုင်းရမှာဘာလို့ဆိုတော့အဲ့အနာကပတ်ချလေရှိတဲ့ဥပမာမိုင်30လောက်ဝေးတဲ့နေရာတို့မိုင်40လောက်ဝေးတဲ့နေရာကတက်တည်ဆိုလို့ရှိရင်ဒါသူတို့တွေကလည်းသူတို့လာတိုက်ခံရမှာကိုတော်တော်ကြောက်လန့်နေတယ်အနေထားမျိုးရောက်နေပြီပေါ့ပြင်အဲ့နားပတ်ချလဲမှာဝယ်ဘူးကတဲအိတ်တွေဘန်ကာတွေထတ်တိုးပြီးတော့လုံကျွင်းချတာမျိုးတွေလုံနေပြီအဲချိုးဖာတွေဆိုရင်သူတို့ဟိုကျွတ်တင်ပြစင်ချင်းတော့မရတော့တဲ့အနေထားတွေဖြစ်နေဟိုအခိုင်မာပုံစံမျိုးဘန်ကာတော့မဟုတ်တော့ပေါ့နော်ယာယီခံစစ်ပုံစံမျိုးတွေနေရာအနှံ့မှာပုံစံမျိုးမှာလုံနေကြတယ်လက်ရှိလာပြီပေါ့နော်အဓိကတော့သူတို့တွေအနေနဲ့ကဒီနေရာလဲငါတို့တိုက်ခံရနိုင်နေဆိုတော့စိတ်မျိုးဝင်နေကြပြီသူတို့ကိုယ်တိုင်လေပေါ့နော်အဲကြတော့ဘလိုပဲဖြစ်ဖြစ်အဲကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေကနေရာတွေကိုတစ်ခုပြီးတစ်ခုတိုက်ခိုက်နိုင်တဲ့အပြင်ကုန်မှာပေါ့နော်တိုက်သမျှဟာတွေကလည်းအကုန်ရနေတော့အဲသူတို့တွေကဟိုအဓိကတော့ငါတို့လာတိုက်ခံရရင်ဆိုတဲ့အတွေးမျိုးနဲ့ပြင်ဆင်နေရတဲ့အနေအထားတွေဖြစ်သွားပြီအရင်လိုတော့အာမချောင်ရဲတော့အာမချောင်ရဲအာချောင်နာကဘောမတွေဖြစ်နေတာစစ်တပ်ကကောင်တွေကအာမချောင်ရဲတော့မကုတ်ကဓာတ်ပုံထွက်လာတဲ့နေရာမှာရေးထားတာပါအောက်ကစစ်စင်ရနိုင်မယ်တိုက်တိုင်းအောင်စစ်စင်ရစာရည်တိုက်တိုင်းအောင်စစ်စင်ရဟိုမှာတိုက်တိုင်းပြေးတိုက်တိုင်းလာတိုက်ပြီးတော့နဲ့ပြေးဟုတ်တယ်ဒါအဲတော့ဟိုပိတ်လိုက်အလန်းနေနာမယ်တွေကရန်ကြီးအောင်စစ်စင်ရရန်တိုင်းအောင်စစ်စင်ရတိုက်တိုင်းအောင်စစ်စင်ရအမျိုးမျိုးစုံလိုမျိုးလုံးဝသူတို့အနိုင်ကြီးပဲပေးတာဟုတ်တယ်ဟုတ်တယ်ဒါပေမဲ့အဲ့စစ်စင်ရနာမယ်တွေကတော်လိုင်းတက်ဖွဲ့တွေအတွက်ပေးထားမှကျွန်တော်လည်းအခုမှသိတယ်ဟုတ်အဲ့ဒါပြီးတော့အခုဒါအောင်သီးရဆိုရင်လည်းအေးအောင်သီးရအောင်တရားဆိုရင်လည်းဒါအောင်တရားကိုတို့ဒီ channel မှာပဲဒါကိုတို့နှစ်ယောက်ပြောထားခဲ့ပြီလေနော်အောင်စီရကသူကဒီစစ်တပ်မှာအကြီးဆုံးလို့ဒုတိယအကြီးဆုံးလို့ပြောလို့ရတယ်သူကတမတော်ကဝေဦးစီးချုပ်ကြီးဟုတ်သူကဒုတိယဘုရုံမူကြီးဆိုဝင်ဟုတ်နော်ဆိုဝင်ကိုတိုင်ကိုကဲပြီးတော့မှသူကမရောက်နိုင်ကြတော့ကြီးရည်လေအကုန်ကိုကဲတာဆိုဝင်ကကြီးတစ်ခုတည်းကိုကဲပြီးတော့မှတရားယုတ်ဒီနဲ့အပြုံးရဲ့မဲတော့ညာဖိုင်တာကြီးတို့လူရဲ့ဖိုင်တာကြီးကိုတည်းအမင်းရုံးနဲ့လှုပ်စားတာတတူးရည်နဲ့6နောင်မသိဘူးကနုတ်ကြီးတတူးရည်နဲ့6နောင်မသိဘူးသူတို့ကအဲဟွာဖြစ်ပြီးတော့အာဒိုဘိုင်းဆိုဝင်းကိုအဲလောက်ခိုင်းလိုက်ဆိုလို့ကတော့ဘာဆိုဝင်းဆိုလို့ကတော့ဒီ PDF တွေကခဏပဲတို့တည်းဘာဖြစ်တယ်ညာဖြစ်တယ်တို့ဆိုပြီးတော့အခုအဘာဆိုဝင်းကိုတိုင်းပဲကိုခဲ့တဲ့အောင်စီယာကြီးကဘလို့မှရှေ့ကိုမတိုးတာတော့တဲ့ခါကြတော့သူတို့လက်ရှိဟိုအကုံလုံးမဲလားဒါတချို့တဝက်လားပေါ့နော်နောက်ကိုပြန်ဆုတ်သွားတဲ့အနေထားမျိုးလေးလေကြားရတယ်ပေါ့ကြားတဲ့ခါကြတော့နောက်ကိုပြန်ဆုတ်သွားတဲ့အခါကြတော့သူကနည်းနည်းပြန်ပြီးတော့တတိထားရမှာကဘာလဲဆိုတက်မ၄နဲ့တက်မ၁ပေါ့နော်တက်မ၄ရဲ့တက်မ၁ကကြားထဲမှာအဲဒီ၄နဲ့၁ကြားမှာညံ့နေတာဆိုလို့ရှိရင်ဒီရေဘလူးတို့ဘာတို့ပေါ့နော်ရေဘလူးတို့ဒီဟိုဘွယ်ဆေးဝါးတို့အဖွဲလေးပေါ့နော်အဲအဖွဲတွေနည်းနည်းလေးတော့တတိထားအောင်သူတို့ကနောက်ကိုပြန်ဆုတ်သွားတာကဘာအကြောင်းရင်းအကြောင်းလဲဘာရည်ရွယ်ချက်ကြောင်းလဲဆိုတဲ့ဟာတော့ဒါသတင်းကတော့လိုက်နေတော့မယ်ပေါ့နော်အတိအကျတော့မသိသေးဘူးပေါ့သူတို့ဒီ၄ဘက်ကို၄ဘက်ဆိုရင်သူတတိနိုင်ဘက်ကိုဆွဲထုတ်သွားအောင်ပေါ့ဒါမှမဟုတ်တစ်ဘက်ကိုဆိုလို့ရှိရင်ဒီကြိုက်ထုတ်တထုံဘက်ပေါ့နော်ဒီဘက်ကိုဆွဲထုတ်လာလိမ့်မယ်ပေါ့အဲ့တော့အဲဘယ်ကိုဆွဲထုတ်သွားလဲဘယ်ထိအဲဒီချိန်ထိသူတို့ဘယ်ကိုရောက်နေပြီလဲဆိုတဲ့ဟာတော့မသိသေးဘူးပေါ့နော်အဲသူတို့ဒီနောက်ဆုတ်ဖို့တော့ပြင်နေပြီပေါ့နောက်ဆုတ်ပြင်တဲ့အခါကျတော့ဒါဒီအောင်တရားကြီးကလုံးဝလက်လျှော့သွားတာလားလို့လဲတွက်လို့တော့မရသေးဘူးပေါ့နော်အဲသူတို့အင်အားနည်းနည်းထုံထုံသူတို့ရှေ့တိုးနိုင်လောက်တိုးထားတဲ့ဟာထုံထုံနဲ့ခြံခဲ့လားဒါမှမဟုတ်အကုန်လုံးပဲ
တမတမသူကတမ99တမလုံးလာတာ哦တမလုံးလာတဲ့ဟာကသူကပြန်ဆုတ်သွားတဲ့အနေထားအင်အားကိုကြည့်ရတာတော့အဲ့ဒီတမလုံးပြန်ဆုတ်သွားတဲ့ပုံစံမျိုးတော့မဟုတ်သေးဘူးမဟုတ်သေးဘူးပေါ့နော်အဲ့တော့နည်းနည်းလေးတော့ဒါပြန်ပြီးတော့မှဟိုချိန်ရမှာပေါ့နော်ပြန်သတိထားပြီးတော့ဟိုလောက်ရမယ်အနေထားတော့ရှိတော့ဟုတ်ပေါ့အဲဒီကတော့အင်အားလေးခြံခဲ့တယ်အပြင်ထုတ်သွားတဲ့ပြန်ဆွဲထုတ်သွားတဲ့အင်အားကလည်းဒါတဝက်ဒီဘလောက်တော့ရှိတယ်ပေါ့နော်အဓိကတော့3ယင်း W လောက်တော့ရှိနိုင်တယ်အဲဒါပေမဲ့ခုနပြောသလိုပေါ့မို့သူကအဲဒီအောင်စရာဆစ်စင်ရေးဆိုတာကသူကဒီမြောက်ရီအထိသူရဲ့ရင်မချက်ထားတာလားဒါပေမဲ့ဒါခုနလိုဒေါနာတောင်ချင်းမှာပဲသူတို့ဆက်ပြီးတော့မတိုးနိုင်ဘူး။ဒါပေမဲ့အဲ့ထိတိုးလာဖို့အတွက်ကိုသူတို့အများကြီးဒါသူတို့ခံစားခဲ့ရတာပြောရရင်ဖြတ်တောက်ပိတ်ဆို့တိုက်ခိုက်ခြင်းနဲ့ပေါ့နော်။တောက်လျှောက်တောက်လျှောက်ခံစားပြီးတော့အဲ့နားအထိကိုသူတို့တွေကအသေးလေးစူးစမ်းပြီးတိုးထားရတာ။အဲ့နေရာတစ်ခုကနေသူကလုံးဝရုပ်တည်နဲ့အကုန်လုံးပြန်ဆုတ်သွားမယ်ဆိုတာတော့ဟုတ်တော့မဟုတ်သေးဘူးပေါ့နော်။အဲတကယ်ဆိုရင်အခုလိုပြန်ဆုတ်သွားရလဲထူးဆန်းတယ်။ဘာလို့လဲဆိုတော့ဟိုစစ်တပ်ရဲ့ထုံးစံအရပုံကတိုးထားပြီးသားနေရာကိုသူကဘယ်တော့မှလက်လွတ်ပြီးတော့နောက်ကိုပြန်ဆုတ်သွားတာမျိုးမလုပ်ဘူးပေါ့နော်။တကယ်ကိုနောက်ထပ်ဒါစုဖွဲ့ပြီးတော့မှပြင်ဆင်ပြီးတော့မှလိုက်ကတ်တာမျိုးပဲလုပ်တယ်ပေါ့နော်။အဲ့နေရာအင်အားဖြစ်မယ်အဲ့နေရာကိုလိုက်ဆက်မယ်။အဲ့လိုပုံစံမျိုးနဲ့ဆက်တိုးဖို့ပဲလုပ်တယ်။အခုကအဲ့လိုမဟုတ်ဘဲနဲ့တိုးနေတဲ့အဖွဲ့ကိုတဝက်ချန်ထားပြီးတော့ဂျန်တဲ့တဝက်ကိုချားနေရာကိုဆွဲထုတ်သွားရဆိုတော့ချားနေရာမှာဒီတက်ပို့ပြီးတော့ရေးကြီးတဲ့ဟာဖြစ်နေတာမျိုးရှိနိုင်တယ်ပေါ့နော်အဲ့တော့အဲ့အင်အားကိုလည်းဒါကြောင့်ဒါမြေပြင်အဖွဲ့တွေထောက်လန်းပြီးတော့အဲဒေါ်လာရင်းတက်ဖွဲ့တွေကိုစီကိုတရင်ပေးပို့တာမျိုးတွေပို့ပြီးတော့လှုပ်စေခြင်းနဲ့အဓိကတော့အခြားရေးကြီးတစ်ခုပေါ့နော်ဒီထက်တောင်မှအရေးကြီးတဲ့ဆိုရင်အခြားဟာဘာဖြစ်မလဲဆိုတဲ့ဟာကျွန်တော်နည်းနည်းတော့စိတ်ပူစရာတော့ရှိတယ်ပေါ့နော်အဲနောက်တစ်ခုကအဲဒီလိုမျိုးအင်အားပြန်ပြီးတော့ဆုတ်လာပြီဆိုရင်တိုးနိုင်မှုအတွက်ကိုတို့လက်နက်ကြီးလေကြောင်းဒီဥစ္စာကိုအစွမ်းကုန်ဖျားအပြင်းပုံစံမျိုးတွေတုံးမလားဆိုတာလေကျွန်တော်တက်ဖွဲ့တွေကသတိထားဖို့လိုတယ်ပေါ့နော်ဘလို့ပဲဖြစ်ဖြစ်ကျန်နေခဲ့တဲ့တဝက်တော်အင်အားကတော့ဖြင်းချင်းနေလောက်ပြီပေါ့နော်ကော်ဘရာဘယ်နှစ်ပြင်းဒီလိုပုံစံမျိုးတော့ဖြစ်နေပြီအဲဒါပေမဲ့လည်းဒါကျွန်တော်ကအထင်သေးလို့တော့မရဘူးပေါ့နော်အဲကျွန်တော်စစ်ကိုတော့စစ်နဲ့တူအောင်တိုင်မှာတော့ဆင်ပြေမှာအဲအဲ့တော့ဘလိုပဲဖြစ်ဖြစ်ဒါသာတကယ်ပြန်ဆုတ်သွားတာဆိုရင်ဒါဟာလည်းကျွန်တော်ရဲ့အောင်မြင်မှုလို့ကျွန်တော်ပြောရမှာဖြစ်တယ်ပေါ့နော်ဒီကောင်ကြီးထိုးနေတာကြာပြီကျွန်တော်တို့ဒါစပြီးတော့အောင်စရာထိုးလာမယ်ဆိုပြီးတော့တိရနေကကြွေးကြော်ပြီးတက်ချလာတာသူကဘယ်နေ့ရလဲဘို့ငါးနိုင်လားငါးရက်လားအဲ့လိုပုံစံမျိုးနဲ့တက်ချလာတာပေါ့နော်ဒါပေမဲ့အခုချိန်ဒီသူတို့ရဲ့ရှင်မန်းချက်နေရာကိုမရောက်နိုင်မဲနဲ့ပေါ့နော်ပေါ်တင်မရောက်နိုင်မဲနဲ့နောက်ဆုံးဒါအင်အားပြန်ပြီးတော့ထုံထုတ်ပြီးတော့တခြားနေရာမှာတုံးရမဲ့အနေထားတွေဖြစ်လာနေပြီဆိုတော့ဒါကလည်းကျွန်တော်တို့အောင်မြင်မှုတစ်ခုဖြစ်တယ်ပေါ့နော်အဲ့တော့အားလုံးကတော့ကိုစီကိုစီလုံနေကြတာပဲပေါ့နော်အဲနောက်တစ်ခုကဘုံကအခုဆိုရင်ဒါစစ်တပ်ကတိုင်းစစ်ထားတာကြုတ်တွေချင်းချောက်ခံရလာတဲ့အခါမှာဘာတွေပို့ပြီးလှုပ်လာလဲဆိုတော့အရက်ဘက်ပြစ်မှတ်တွေကိုပို့ပြီးတော့တိုက်ခိုက်လာတယ်အဲပြီးတော့ဒါဒီလန်ဒါးတွေပေါ့နော်ဒီရခိုင်မှာဆိုရင်ဒါခွားမြို့မှာဆိုရင်အရက်ကတက်တော့အေးမဝင်နိုင်အောင်ဆိုပြီးတော့သူကတန်တွဲနဲ့ခွားချားမှာရှိတဲ့ဒါးတွေပေါ့နော်သုံးစစ်တက်မနေဘူးသူကဖျက်ဆီးပလိုက်ချိုးဖျက်ပလိုက်ပြီပေါ့နော်အဓိကသူတို့စီကိုရောက်လာမှာကြောက်နေတဲ့အနေထားဒါကဘုံသိပါတယ်သူကအဲပြန်ပြီးတော့ဆုတ်ခွာတဲ့ခါချားမှာသုံးနဲ့နီးပြူပါတယ်ဟုတ်တယ်ဟုတ်တယ်ရန်သူနောက်ကနေလိုက်မလာနိုင်အောင်လို့ဆိုပြီးတော့သုံးနဲ့နီးပြူပါတယ်အခုအဲ့နီးပြူပါတွေကိုသူကသုံးနေကြရပြီပြင်ချိုးတင်ပြီးတော့သုံးနေတာအဲသူကရင်တော့ကပြေးမှသုံးရတဲ့ဟာအခုမပြေးခင်နေရကွာသုံးနေရပြီဆိုတော့အဲသူတို့တွေဘလောက်တောင်ချင်းနေဆိုးနေပြီလဲဆိုတော့လည်းသိတာစီရပါတော့အဲ့တော့အဲ့ဟာနဲ့ပတ်သက်လို့ရောဟိုနည်းနည်းပြောချင်တာအဲဒီကအတက်ဆရာဟိုအတက်ဆရာဘယ်လိုလဲလို့ဆိုညီကသူဟိုညီလေးဆုံးနပြောလို့ပေါ့နော်သူကတကယ်ဦးကိုဟိုလက်ထဲမှာကိုင်းထားတာတနတ်ပေါ့နော်လက်ထဲမှာတိုင်ထားကိုင်းထားတာတနတ်စိတ်ကတော်တော်ကြီးကိုအင်မတန်ဦးကိုယိုယွင်းပျက်စီးနေပြီပေါ့နော်ဒါဟိုကိုရီလဲတခါတလေမှာဟိုအကြက်တဲဖြစ်တဲ့အချိန်မျိုးတွေဒါကြုံခဲ့ဘူးတာပဲတဲ့အာအာ၆ပြီးတော့တရွေမျိုးချရတော့မလို့လို့တဲ့အပြင်မဲ့ထွေးထိုးရတော့မလို့လို့အဲဒီဆောင်းနေအေးအေးကိုဒီတခါလေးမိုးရေတွေကြာနေတာကိုလက်ကအစီရေပြန်လာပြီးတော့မှနော်အကင်ထားတဲ့တနက်ကိုဘယ်လိုလုံးရမလဲဆိုတော့ပုံစံမျိုးဒီတွေးတွေခြားခြားလဲပြီးတော့မှဒီလိုမျိုးသူတို့လည်းအခုဆိုလို့ရှိရင်ကြောင်ချောက်ချားတယ်ကြောင်ချောက်ချားပေါ့နော်ဒီလိုမျိုးတွေဖြစ်နေပြီပေါ့နော်အိမ်မဲဆိုကလန့်တို့တဲ့ပုံစံမျိုးတို့ပါတို့ရေပေးပါရေပေးပါဆိုတော့ချင်းဒီမျိုးတို့ပါရေတောက်ကြမြေဒီကလည်းတောက်ကြမရှိဘီစီမှားပြီးမောလို့မောဆိုအဲ့ဒါအသေးရရတာဗျာအကောင်နေသေးတာအဲ့လိုမျိုးကိုသူတို့ဒါဖြစ်နေတဲ့အခြေအနေမျိုးအဲ့တော့ဒါစိတ်သက်စစ်စင်ကြီးရကတော့ဒေါ်လိုင်းကြီးကအောင်မြင်နေပြီလို့ပြောလို့ရတယ်ဟုတ်ဟုတ်အဲပြီးတော့ကျွန်တော်တို့ဒီဒေါ်လိုင်းတက်ဖွဲ့တွေဘက်ကပေါ့နော်တခုခုတိုက်ပြီးသွားပြီဆိုရင်အုတ်ချုပ်ရရန်နေရပါလက်ဘက်နေအောင်တခါလဲပြင်ဆင်လာတာတွေတွေ့ရတယ်ပေါ့နော်အဲပြီးတော့ဟိုပြည်သူကိုအလေးထားတဲ့ဟာတွေလည်းပါလာတယ်အဲအဲ့ထက်မှဒါ MND ဒီနေ့ထုတ်ပြန်သွားတဲ့ဟာဆိုရင်ပေါ့နော်တော်တော်လေးမိုက်တယ်အဲသူတို့ရဲ့ဒီတပ်သားတွေမေယောမကန်လှုပ်တဲ့ဟာတွေပေါ့နော်ပြည်သူပေါ်မှာလှုပ်ခဲ့တာမျိုးရှိတယ်ဆိုရင်တော့မှတိုင်ကြားနိုင်ပါတယ်ဆိုပြီးတော့ဒါမျိုးဒါအလေးထားပြီးတော့ထုတ်ပြန်ပေးရရှိတယ်သူတို့ရဲ့အုပ်ချုပ်မှုရန်ရည်ဒီမျိုးတွေမှာစတင် level တွေ
သူလုံနေကြပြီပေါ့နော်အဲတော့ကျတော့ဟိုသူတို့ဘက်ကသာဖြင်းပေးပြီးညင်းနေတာဒီဘက်ကအဖွဲ့တွေကလုံးဆရာရှိအောင်တစင်ချင်းတစင်ချင်းလုံးတဲ့အပြင်ဟိုမှာပြည်သူကိုလေးထားပြီးလုံနေတာလေးပဲတွေ့ရတာကျတော့ဒါကလည်းတလိုင်းအတွက်အားတက်စရာအကြောင်းအရာဖြစ်တယ်ပေါ့နော်မှန်တယ်မှန်တယ်အဲတော့စကားဝိုင်းနေရတယ်နည်းနည်းလေးရှည်သွားပြီပေါ့ရှည်သွားပြီနောက်ထပ်အားတက်စရာတွေရှိလို့ရှိရင်လည်းကျွန်တော်တို့ညီကိုတွေအချိန်နဲ့တပြေးညီပေါ့နော်အခုဒီလာရှိုးကိစ္စလေးကလည်းစကားဝိုင်းကြီးပြောတာနောက်ကျသွားတယ်ဆိုတာကကျွန်တော်ကရပြီမရဘူးရပြီမရဘူးဆိုတော့ဟာလေးနဲ့နည်းနည်းနှစ်ခွာဖြစ်နေတဲ့အခါကျတော့အဲကျွန်တော်တို့နည်းနည်းအတွင်းသတင်းတွေလိုက်ပြီးတော့မှစုံစမ်းနေကြလေးတွေပါသွားရတဲ့နည်းနည်းလေးနောက်ကျသွားတာပါဒါမဲ့လည်းကျွန်တော်တို့အတီးပြုတ်လိုက်နိုင်တာကတော့စစ်တပ်ကဗောမာတွေရေစုံမဲလုံလုံးထားပြီးတော့ညင်းလိုက်ကနေကွာကျွန်တော်တို့ကအတီးပြုတ်လို့ရသွားပြီဖြစ်ပါတယ်နောက်စကားဝိုင်းတွေပါလေကျွန်တော်တို့ညီကိုအာတက်ဆရာတွေထပ်ပြီးတော့ဗားတွေပြောဦးမယ်ဆိုတော့ဆောင်းမြောကြည့်ရှုပြေးရပါအောင်လို့စကားဝိုင်းတွေတော့ဒီလောက်ပါဗျအားလုံးပဲကျေးဇူးတင်ပါတယ်